အားလုံးပဲမင်္ဂလာပါဒီကနေ့တိတိကျကျအစီအစဉ်တွေကလူငယ်ကဏ္ဍအနေနဲ့ပါရမီဖြည့်ပဲ့ဆိုတဲ့အကြောင်းအရာလေးကိုတင်ဆက်ပေးချင်ပါတယ်တခါတော့ငါဘွဲရပညာတတ်မဟုတ်တဲ့အမျိုးသားတဦးအွေရောက်လာတဲ့အခါမှာမိဘတွေဟာသူ့အတွက်အမျိုးသမီးတဦးရှာပြီးပေးစားလိုက်ပါတယ်ဒီလိုနဲ့သူဟာမိဘတွေပေးစားတဲ့မိန်းကလေးနဲ့လက်ထပ်ပြီးရွာလေးတရွာမှာကျောင်းဆရာအဖြစ်စာတင်ပြပေးပါတယ်ထို့ပေမဲ့လို့လည်းသူဟာစာတင်ကြားတဲ့နေရာမှာအတွေ့အကြုံရှိတာကြောင့်တပတ်တောင်မခံပဲထုတ်ပယ်ခြင်းခံခဲ့ရပါတယ်။ဒါကြောင့်သူဟာအိမ်ကိုဝမ်းနဲ့စာနဲ့ပြန်လာခဲ့ပါတယ်။အိမ်ပြန်ရောက်တဲ့အခါမှာအိမ်သူတထားစင်နီမယားကသူ့ကိုနှစ်သိပ်စကားပြောပါတယ်။အတွေ့အကြုံဝမ်းစာမပြည့်တဲ့အချိန်မှာတချို့လူတွေဟာသူတို့ရဲ့အရေးအတွေးတွေကိုထုတ်ပြနိုင်တာလည်းရှိတယ်လို့မထုတ်ပြနိုင်တာလည်းရှိတတ်တယ်။ဒါကြောင့်ဝမ်းနဲ့နေစရာမလိုပါဘူး။ကိုနဲ့ပိုပြီးတင့်တော်တဲ့အလုပ်တွေလှုပ်ဆောင်ဖို့စောင့်နေတတ်ပါတယ်လို့နှစ်သိပ်ခဲ့ပါတယ်။အဲ့ဒီနောက်ပိုင်းမှာအမျိုးသားဟာအလုတ်ကိုတစ်ခုပြီးတစ်ခုဝင်လုပ်ပေးမယ်လို့လေမကြာခဏဆိုသလိုအလုတ်ထုတ်ခြင်းခံခဲ့ရပါတယ်။သူစိတ်ပြက်လက်ပြက်နဲ့အိမ်ပြန်လာတဲ့အခါတိုင်းမှာသူ့ရဲ့ဇနီးဟာအမြဲတမ်းနှစ်သိပ်ပေးခဲ့ပါတယ်။တစ်ခါမှမငြင်းညူခဲ့ပါဘူး။ဒီလိုနဲ့အဲ့ဒီအမျိုးသားဟာအသက်30ကျော်တဲ့အခါမှာဘာသာစကားတင်ကြားရေးမှာပါရမီအထုံးရှိတဲ့လူဖြစ်တဲ့အတွက်မတန်ဆန်းတဲ့သူတွေအတွက်ဖွင့်ထားတဲ့သင်တန်းကျောင်းမှာနီးပြအလုတ်ဝင်လုပ်ပါတယ်။နောက်ပိုင်းတော့သူဟာမတန်ဆန်းသူများတင်တန်းကျောင်းတစ်ခုကိုထူထောင်လိုက်ပါတယ်။အဲ့ဒီနောက်ပိုင်းမှာတော့သူဟာမြို့နယ်အများအပြားမှာမတန်ဆန်းသူတွေတုံးတဲ့ပစ္စည်းအယောင်ဆိုင်ခွဲတွေကိုအများကြီးဖွင့်လှစ်နိုင်ခဲ့ပါတယ်။အဲ့ဒီအမျိုးသားဟာတဖြည်းဖြည်းနဲ့ချမ်းသာကျွယ်ဝလာခဲ့ပါတယ်။တနေ့မှာတော့အောင်မြင်သူတို့ရဲ့စကားသံများအစီအစဉ်ကနေစီစဉ်တင်ဆက်တဲ့သူကသူ့ရဲ့ဇနီးကိုမိခဲ့ပါတယ်။ကိုကိုတိုင်းတောင်ရှေ့ရေးမရေရာဝေဝါးတဲ့အချိန်ခါတွေမှာဘလို့အကြောင်းတရားတွေကများကိုယ့်ရဲ့အမျိုးသားအပေါ်ကိုယုံကြည်ကိုးစားချက်ရှိစေတယ်လဲလို့မေးပါတယ်။ဇနီးဖြစ်သူပြန်ဖြေတဲ့အဖြေကတော့လွယ်ကူရှင်းလင်းလာပါတယ်။သူမပြန်ဖြေလိုက်တာကတော့မြေခွဲတစ်ခွဲဟာဂျုံဆိုင်လို့မတင့်တော်ရင်ပဲဆန်းဆိုင်ကြည့်လို့ရပါတယ်။ပဲထွက်မကောင်းရင်တီးပင်စားပင်ဆိုင်ကြည့်လို့ရပါတယ်။အကယ်၍များတီးပင်စားပင်မဖြစ်ထွန်းပြန်ရင်လည်းပန်းမျိုးစစ်နည်းနည်းကျဲကြည့်ပြီးပန်းပွင့်အောင်ဆိုင်နိုင်ပါတယ်။အကြောင်းကတော့မြေခွဲတစ်ခွဲမှာသူနဲ့ကိုက်ညီတဲ့မျိုးစစ်ဆိုတာကတော့ရှိလာမှာပါ။နောက်ဆုံးမှာသူနဲ့သက်ဆိုင်တဲ့ရိတ်သိမ်းမှုလည်းရှိလာနိုင်ပါတယ်။အိမ်သူတထားရဲ့ဇနီးလည်းကြာရောခင်မွန်းဖြစ်သူဟာမျက်ရည်ကျလာပါတယ်။တကယ်တော့သူဇနီးတရဲ့ဆွဲကောင်းပြီးစင်စဲမပြတ်တဲ့ယုံကြည်ကိုးစားမှုနဲ့ချစ်ချင်းမေတ္တာတွေဟာမာကျော်ကြန့်ခိုင်တဲ့မျိုးစစ်ဖြစ်လာခဲ့တာပါ။လောကမှာတုံးစားလို့မရတဲ့သူဆိုတာမရှိပါဘူး။လူမှန်နေရာမှန်နေရာချထားမှုမမှန်ခြင်းပဲဖြစ်ပါလိမ့်မယ်။ဒါကြောင့်တန်ဖိုးထားရကောင်းမသိဘူးဆိုလို့ရှိရင်ကိုကိုရွှေတောင်ကြီးပုံအပ်ရင်လဲပျော်ရွှင်မှာမဟုတ်ပါဘူးခွင့်လို့ရကောင်းမှမသိရင်လဲမိတ်ဆွေဘလောက်ပဲများပါစီထွက်ခွာသွားကြမှာပါကျေးဇူးမှမသိတတ်ဘူးဆိုလို့ရှိရင်မိုးပြန်အောင်တော်နေပါစီအောင်မြင်မှာမဟုတ်ပါဘူးနှိုးကြားတက်ကြွမှုမရှိဘူးဆိုလို့ရှိရင်ဖြတ်ထိုးညံကောင်းစီအောင်တော့အိမ်မက်တီကိုအကောင့်ထဲဖော်နိုင်မှာမဟုတ်ပါဘူးပူပေါင်းဆောင်ရွက်ရမှမသိဘူးဆိုရင်အစွမ်းကုန်ကြိုးစားစီအောင်တော့အောင်မြင်ဖို့ခရင်တက်ပါတယ်။စူဆောင်းရကောင်းမှမသိဘူးဆိုရင်ငွေပိုရှာနိုင်စီအောင်တော့ကြွယ်ဝသူဖြစ်ခဲ့ပါတယ်။ဘဝမှာရောင်ရဲမှုမရှိဘူးဆိုရင်ပိုပြီးချမ်းသာစီအောင်တော့ကြည်နဲ့ပျော်ရွှင်တဲ့သူဖြစ်မှာမဟုတ်ပါဘူး။ကျမ်းမာရေးကိုဂရုစိုက်ရကောင်းမှမသိဘူးဆိုရင်ကုသမှုစရိတ်တတ်နိုင်စီအောင်တော့အသက်ရှင်အနာမဲခြင်းမဖြစ်နိုင်ကြောင်းသင်ဆက်ပေးလိုက်ရပါတယ်ရှင်။အားလုံးပဲလုံခြုံအေးချမ်းပျော်ရွှင်တဲ့ဘဝ